မင်္ဂလာပါမကွညမမကျူစွာပါတယ်ကမ္ဘာ့ရွှေဈေးတုံးသက်ချက်များကိုတင်ပြပေးပါမယ်ပြီးခဲ့တစ်ပတ်တာကာလအတွင်းကမ္ဘာ့ရွှေဈေးဟာ1459ဒေါ်လာနဲ့အနည်းဆုံးဈေး1959ဒေါ်လာပြောင်းလဲခဲ့ပြီးအမြင့်ဆုံးဈေး1960ဒေါ်လာပြောင်းလဲခဲ့ပါတယ်တပတ်တာလုံး59ဒသမ96ဒေါ်လာပြောင်းလဲခဲ့ပြီး ပြီးခဲ့တဲ့ဘက်မှာတော့ကမ္ဘာ့ရွှေဈေးဟာတနင်္လာနေ့ကနေစပြီးတောက်ကြနေ့အထိလိုလာကိုစတာစီးသလိုအတက်ကျကျန်းတန်းငယ်က18မြောက်အထိအတက်ဆက်ရှိနေခဲ့ပါတယ်တနင်္လာနေ့ကညပိုင်းစပြီးတက်ခဲ့ပေမဲ့အင်္ဂါနေ့နေ့လယ်မှာတော့အကြကျန်းက ထောက်ကူဝဇီရန်ကိုရောက်ရှိခဲ့ပါတယ်။တောက်ကြနေ့မှာတော့အနှင်းငယ်ပြန်လည်ကြဆင်းခဲ့ပေမဲ့ထောက်ကူဝဇီရန်နီးမှာပဲဆေးပေးသွားခဲ့ပါတယ်။အဓိကအတက်တွန်းကတော့ရုရှားယူကရိန်တင်းမှမှုသာဖြစ်ခဲ့ပြီးအင်္ဂါနေ့ကစီးလေးကျင့်နေတဲ့ရုရှားစစ်သည်များပြန်လာခဲ့ပြီလို့ကြေညာခဲ့ပေမဲ့အမေရိကန်ကယူကရိန်းနယ်စပ်မှာရုရှားစစ်အင်အားဟာလုံးဝရောကြခြင်းမရှိခဲ့ဘူးလို့ဆိုခဲ့တာကြောင့်တ
ရုရှားဟာလည်းကျူးကျော်ရန်စကူးပစီကြောင်းအကျဉ်းချင်းညှိဆိုခဲ့ပါတယ်။ယခုတစ်ပတ်ဇေကွာအဖွဲ့မှာတော့ယူအက်စ်ရုရှားထိပ်သီးများစီးဝေးမယ်လို့မူအားဖြင့်သဘောတူခဲ့ကြောင်းဘိုင်ဒန်ကဖွံ့ဖြိုးခဲ့တာကြောင့်ထောက်ကူဝါရှိတီရောက်ရှိနေခဲ့တဲ့ရွှေဟာဒေါ်လာ20ကန့်အကြမ်းရှိခဲ့ပြီဖြစ်ပါတယ်။ဤသို့ပင်ဖက်ရဲ့အတူနိုမြာယခုနှစ်အတွင်းအကျဉ်းချင်းတိုးပြီးဆိုတော့လေရွှေ
က်မှာစောက်ကြီးစင်းတဲ့ fundamental data အနေနဲ့ကတော့ကြက်သားပြည်နှစ်ည၈နှစ်ချင်းမှာထွက်ရှိမဲ့ US ရဲ့ pre GDP ဒါရှိပါတယ်။ရှေ့တစ်ပတ်အတွက်ကမ္ဘာရွှေစည်းရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့1881ဝန်းကျင်ဟာတပတ်တရရဲ့ mid point အလဲဈေးတန်းဖြစ်ပြီးတော့ဈေးတက်မဲ့ဆိုရင်တော့1900 1918 1929တို့ဟာသတိပြုရမယ့် resistant အကန့်ဈေးများဖြစ်ပါတယ်။ဈေးကြမဲ့ဆိုရင်တော့1881 1860 1842တို့ဟာအရေးကြီးတဲ့ support အထောက်ဈေးတန်းများဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ကျွန်တော်ကိုဝေဖြစ်အောင်ပါဆက်လက်ပြီးကမ္ဘာရေနံစီ WTI Crude သုံးသပ်ချက်များကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့တပတ်တာကာလအတွင်းကမ္ဘာရေနံစီဟာတစီကို60နှစ်နဲ့ဈေးဝင်ခဲ့ပြီးအမြင့်ဆုံးဈေး 93.9 အနည်းဆုံးဈေး 89.2 အတွင်းရောက်ခဲ့ကြရာ 90.4 နဲ့ဈေးပိတ်သွားခဲ့ပါတယ်။တပတ်တာလုံး 6.9 ဒေါ်လာပြောင်းလဲခဲ့ပြီး 9.1 ရာခိုင်နှုန်းဖြင့်အတက်ကျရှိခဲ့ပါတယ်။ပြီးခဲ့တဲ့ဘက်မှာတော့ကမ္ဘာရေနံစီးဟာအတက်အကျအလုတ်ခတ်ကျန်းတန်းခဲ့တဲ့ရက်သက်တစ်ပတ်ဖြစ်ခဲ့ပါတယ်။ရေနံစီးကလည်း၈နှစ်အတွင်းအမြင့်ဆုံးဈေးတန်းကိုရရှိနေခဲ့ပြီဖြစ်သလိုပဲရေနံစီးကွက်ရဲ့ဝေစုအများပြားရရှိထားတဲ့ရုရှားဟာယူကရိန်းနဲ့တင်းမောက်မှုအခြေအနေဟာလည်းအမြင့်ဆုံးသို့ရရှိနေခဲ့တာဖြစ်ပါတယ်။ဈေးအလုတ်ခတ်များဟာလက်တလောမြေပြင်သတင်းရရှိမှုများအပေါ်များစွာမှီခိုလျက်ရှိနေပြီးလမ်းပြောင်းနေခဲ့တာဖြစ်ပါတယ်။နေ့စဉ်3ဒေါ်လာမှ5ဒေါ်လာခန့်နိုင်ပိုင်းအတွင်းထိုးတက်ထိုးကျမှုများဖြစ်ခဲ့တာကြောင့်90ဈေးတန်းကိုထိန်းထားလျက်ရှိနေပါတယ်။ရေနံစီးတုံးမြင့်တက်မှုပေါ်အမေရိကန်ယင်ကြီးမောင်းသမရကဥဆောင်ပြီးဆန္ဒပြမှုတွေရှိခဲ့သလိုစားသုံးမှုများတဲ့တရုတ်နဲ့အိန္ဒိယတို့ကလည်းအထိနာနေပြီဖြစ်ပါတယ်။စားသုံးသူဈေးကွက်ထိခိုက်မှုများရှိနေခဲ့ပေမဲ့ထုတ်လုပ်သူများဘက်ကတော့အတန်တိတ်နေကြတာကိုတွေ့ရမှာဖြစ်ပါတယ်။ OPEC စည်းဝေးတိုင်းပူညံပူညံလုပ်တတ်တဲ့ Saudi တောင်ရေနံတွေတိုးထုတ်ကြေယောင်းလုပ်နေကြတာဒီဇင်ဘာမှာခမန်းတားအတက်10မီလီယံစီပိုခဲ့တယ်လို့ဆိုပါတယ်။အလားတူပဲလီဗျာ၊ဗင်နီဇွဲလာတို့လည်းတိုးထုတ်ကာရောက်ဆနေကြသလိုအီရန်ဟာလည်းတရားဝင်ဈေးကွက်မှာပြန်လည်ပေါဝင်နိုင်ဖို့အပြင်းထန်ကြိုးစားနေကြပါတယ်။ရင်းနှံသေးတရားအထိမှတ်နေကြပြီမဲ့ဒါဟာယူကရိန်းအကြက်တဲ့ပေါ်လုံးဝမှီခိုနေမယ်လို့သုံးသပ်ကြပါတယ်။လက်ရှိဘိုင်ဒန်ရဲ့လှုပ်ရှားမှုတွေဟာရင်းနှံသေးလာရကိုပင့်နေသေးတယ်လို့သာဖြစ်နေခဲ့တာကြောင့်နှစ်ပေါင်း40အတွင်းထောက်ခံမှုအနည်းဆုံးသမရလို့တောင်ဆိုနေကြပြီဖြစ်ပါတယ်။
Lamedeba, American, United Legend Hale, Jadarini Mother, Treshunema, Chibare. She the bad work, Kawaiina the year, Yijire, Technicae, Sidamia Ro. Kuze, Dadman, Awuniha, Tabataye, Midpoint, Lesitam Chibiro. Sitamesuino. Kuza ne Dadman ne. Kuza don Dadma she. Kuza nga Dadman Aruha, Tribiome, Resistant, Gandimia Chibare. Sitamesuino. She's a she Dadma she. She's a con Dadma de. She's a nga Dadma Liruha, Yijire, Sabu Tazina Chibare. The name Yane, don't let him out, see at him up, people have a Chibare, Jesuitamare, Geno Guifioma.